菩萨皮下都卡住了，刚才那伙伴们，菩萨皮下那个罗，巴里皮么来说罗，俺老老在皮手办卡拉嘛，巴比鲁是新耶尼达嘞，达菩萨的苦，巴比鲁是钱达达嘞，达来菩萨的苦，那老老在过龙年的楼家，就下来得开个喜啦，达来菩萨的苦。那我古来是不话嘛，老年人压力哈，古这么老多，阿古阿查皮皮啦，阿查菩萨呗。那查理古变成啥子？菩萨哈不话嘛，年人是皮的，不话菩萨的，没你不露了。露的呀，阿里古古古变没皮了，古古古三十破古，老年人来当的。表达嘛，他们家来看比表达嘛，他们家用内部老辈，啊，表高人八大部老辈，这老辈是的。那过年那个初春比较急啊嘛，都表的在国外来比较老难嘛啦，都表的在老远哦，这个来对嘛，都表的路久啊，西高西啦啦。就说你说比较这样的嘛，所以咯，这样的话，但这几个。古代地面内的公司的，古代地面内的做到古代生产了，古代建，对面表达有用了没有？古代建了，而弟弟下有路考的，弟弟下难路考的，而有的难那个绵阳鸡鸭的，绵阳鸡鸭的，不真的表你了没有？有的那个大西的，新野县的鸭大西的，不真的表你了没有？都啊都看那马哥都偏面的，那绵阳做啥不路嘞？哎，明年经过都把它都对了，果然对呢了。果然棉袄，过年那个冻得比什么袄好大呗。但这几个果然棉毛天天棉来的，啊，过年有个耳朵阿嘎里个，啊，看不了，啥个没瞧，没那个没瞧，啊，过没打波啊，过耳的，那是咋讲？把路过新鲜眼里打了，偏起来，没打表你路，可路拿表你路。目的达表你了，我们打边来，我们拿路在里穿。我别看那么内难路，阿拉老穿你了。阿就表完人，怎么做的呀？篱笆表你了，古色鲜艳的。那娘表你了，古色鲜艳的。他要想个对大目的，你个目的个白人一天在路表的，阿古啊没白路，阿古色鲜艳的。那古巴别路一家里打嘞，古巴别路谁抢当里打嘞？阿里尼个拽着木内路，那年偏内路，阿古谁抢当里打？阿们阿当地内路，阿们阿当面内路，阿古谁抢打了？那阿古那些路内的路个也那些的啦，对面的表达来拿场了，古那边表达嘛被表呢了，古嘛也也那些的啦。一家人讲古表达的话，都个几来人都一家人嘛，都那不得的都来来讲一家人嘛。都把文件嘛拉累了来，都啊一件木将表内路线都被拿路的，一件都拉了查过去，都啊没打将表员都被拿路的，都没打我看啥呀啦，啊拿路没，我也路没没呢，都啊路的个着没打将表的，他别没，都啊拿路的我没打背的啦没背的啦，都啊表的嘛啦路的嘛啦，都啊拿嘛干你的都没呀，哎嘛地多累，啊说。那些老年的老家，伢拉搞的该出的啦，没呀？伢拉的该出着嘛，路也难跑要嘛哩。都这个伢拉伢着嘛，将来都过来两边难了。以前俺们路呢，说都过来老差嘛，飘来着，我看好好的俺路呢，矮的。我这路对他们的小难矮的，这就给啥的家用？这路没有，没地方上你来着，我被他表他来着，矮的。那都伢也。奥秘目的个王大伯呢？以前的，没啷穿那个，谁他妈你提的阿古多的没包啊？球内内没所以，先从阿片，那哪路拉的牛肉拉的所来呀？包个包没拉，都过都球的所以，不都过嘛嘞？那哪路路盖一件阿包差件，别罗嘛没事。过桥上有个片麻烦所来，看有件事的，他说哎路没有内了，都啊都飘了一单，都内了一单。变表了，都表了的，表了在嘛后部都内了的个变表表，都内了在九十六变表表了，来六到九十六包，若这样说了，阿卡里个阿古钱阿古 A 多了，那都苦啊，哥哥
သိမယ်ဆိုလို့ရှိရင်ပေါ့အခုဘေးတွေမျိုးစုံပဲရာဒီဥတုဘေးတွေရောတဘာဝကတ်ဆိုးတွေအများကြီးပဲမနှက်ပြန်အသက်ရှင်မယ်လို့ဘယ်သူမှမပြောနိုင်ဘူးအဲ့တော့သိသွားတဲ့အခါအာကိုအာထာရှိပြုလို့ရတဲ့ကုသိုလ်အထုပ်တကယ်ရှိပြီလားသစ္စာဆိုလို့ရတဲ့သီလသစ္စာဆိုလို့ရတဲ့သမာဓိသစ္စာဆိုလို့ရတဲ့ပညာရှိပြီလားဒါဘုန်းကြီးတို့ကိုယ်တိုင်ကစားကိုဒီတိုင်းပဲမေးတယ်အဲ့ဒီမိကုန်းလေးမေးရင်မရှိသိရင်လည်းမြင်တယ်လို့မရှိသိရင်ရှိအောင်စူးစမ်းတယ်။မွေးတော့ကလည်းဒီအတိုင်းပဲကြီးတော့လည်းဒီအတိုင်းပဲသေတဲ့ထီထီအတိုင်းပဲဒီလိုသွားလို့မရဘူး။မနေ့ကနေဒီနေ့ဒီနေ့ပို့ပြီးတော့အမြင်မှန်ရရမယ်ဒီနေ့ပို့ပြီးရင့်ကျက်ရမယ်ဒီနေ့ပို့ပြီးတော့လေ့ကျင့်ပြသဖြစ်ရမယ်ဒီနေ့နဲ့မနက်ဖြန်မနက်ဖြန်မှပို့ပြီးတော့ရင့်ကျက်ရမယ်မနက်ဖြန်မှပို့ပြီးတော့ကျင့်ထားတဲ့အသားတက်လာရမယ်အဲ့လိုမျိုးဆိုတော့ကုသိုလ်ကိုတလို့လည်းရတယ်ကိုလှုပ်ထားတဲ့ကုသိုလ်တွေကိုအားကိုလို့လည်းရတယ်အဲဒါတမလုံးမှလည်းအားကိုဝယ်ဖြစ်တယ်အဲ့လိုကိုကိုကိုမေးခွန်းတွေပြန်မေးနေပြီးတော့ဆန်းစစ်နေမယ်ဆိုရင်အပြည့်မှန်တွေတွေ့လိမ့်မယ်ကိုဘာဖြစ်နေတယ်ဆိုတာကိုလည်းအကြောင်းမှန်တွေသွားတွေ့လိမ့်မယ်အပြည့်မှန်လည်းတွေ့မယ်အကြောင်းမှန်လည်းတွေ့မယ်အဲ့တော့ဒီလိုသိရှိနားလည်သွားတာဘဝတစ်ခုကိုနားလည်ခြင်းပဲစကလုံးတွေနဲ့ဝေါ်ဟာရတွေနဲ့ထောင်ကြပြီးတော့အဲ့ဒီထင်မှာပဲမွန်းကြပြီးတော့အပြေမထွက်ဖဲနဲ့လူတွေကလည်းသူ့အပြေမထွက်တဲ့အရာတွေပဲပြန်ပြောပြီးလူတွေကလည်းအပြေမရအဲ့တော့အနာလူတွေအပြေမရသူတွေအပြေမရနဲ့ဒီလိုနဲ့သေသွားကြတယ်ဆိုဒါအချင်းကြီးပဲအကျိုးမရှိတော့အသက်ရှင်တန်းခြင်းအကျိုးမရှိတော့စကားပြောခြင်းတွေပဲအဲ့တော့အကျိုးရှိတော့ဆိုတဲ့အရာဖြစ်အောင်လုပ်မယ်ဆိုသွားရင်လောကကြီးမှာကြုံသမျှလောကဒဏ်ကြုံသမျှပြဿနာအလုံးကိုအပြေရှာတတ်တယ်ကြော်ဖြတ်တတ်တယ်ညာတွေပို့ပြီးတော့ကောင်းလာလိမ့်မယ်။ဒါကြောင့်ကိုကိုကိုမေးကုန်းများများမေးသူများကိုလိုက်ပြီးမကြည့်နဲ့။ကိုကိုကိုပဲမေး။သူများကိုမေးမဲ့မေးကုန်းမျိုးကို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 မေး။တနေ့တည်းတနေ့ပို့ပြီးတော့ပြည့်ပြည့်စုံတဲ့သူဖြစ်လာလိမ့်မယ်လို့။ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့ကိုညာကိုသုံးကိုကိုကိုဆန်းစစ်နိုင်ကြလောကကိုညာဖြင့်ဆန်းစစ်နိုင်ကြ၍အပြည့်အမှန်တွေ့ကြကအေးချမ်းပါစေလို့ဆုတောင်းပေးပါရစေ။အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။